မင်္ဂလာပါရှင်။ဒီနေ့မီဒီယာကွန်ရဲ့ Nova Media Group ရဲ့ Podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းရင်းသားဒေသတွေထဲကအဖြစ်အပျက်တွေနဲ့ဆက်စပ်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါရစေ။ Nova Media Group ရဲ့ Podcast ထုတ်လင်းချက်တွေတရိုင်းနားဆင်နေတယ်လို့ဂျုံလုံးလုံးချားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်းလေးရပါရစေ။ကျမကနူနူပါ။ဒီနေ့တက်ဆက်ပေးမယ့်တည်နေရတော့ဘေးမြူမှာဖျားဖူးလာတူလူစီရနဲ့စစ်ကောင်စီတက်ကချင်းချောက်ပြီးငွေကြေးတောင်းယူမှုတွေရှိနေပါတယ်။ကျွေတက်ကတူဒုတိယနဲ့ចောင်းသားတူဦးကိုစစ်ကောင်စီရဲ့တွေ့အချင်းချောင်းတွင်တရားရုံးကနေနှိရှေထောင်တန်းချမှတ်လိုက်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောင်စီတပ်နဲ့ကိုကန်တပ်မတော် MNDAA တပ်တို့ကြားစိုက်ပွဲဖြစ်ပွားတာမရှိဘဲရပ်တန့်ရာကနေစိုက်ပွဲပြန်လည်ဖြစ်ပွားခဲ့ပါတယ်။တဝေမှာတော့စစ်တောင်းချိုးလာတဲ့စစ်ကောင်စီတပ်ကနေရင်တွေကိုမြစ်ရှုဖြစ်စီခဲ့တယ်လို့ရွာသားတွေကပြောပါတယ်။တည်တင်းပေပုတ်ချက်ချင်းမှာတော့စစ်ကောင်စီတပ်ကအရကြားပြည်သူတွေကိုဘာကြောင့်ပုံပြီးပြစ်မှတ်ချတိုက်ခိုက်လာတာလဲဆိုတဲ့သုံးသပ်ချက်တည်တင်းပေပုတ်ချက်ကိုကြားကြရမှာပါ။အခုတော့တည်တင်းတွေကိုကျွန်မနဲ့အတူပြသတင်ဆက်သွားမှာပါရှင်။ဖျားဖူးလာသူတွေစီကနေစစ်ကောက်စီတပ်ကချင်းချောက်ပြီးငွေကြေးတောင်းယူမှုတွေရှိနေတယ်လို့ဗိမ့်မြုတ်ခံတွေကပြောပါတယ်။တနင်္သာရီတိုင်းဗိမ့်မြုတ်ကလွင်ကြေးရွာအုပ်စုခေါင်းကွင်းအနီးမှာရှိတဲ့ပေါ်တော်မူဖျားကုန်းတော်ပေါ်ကိုလာတဲ့ဖျားဖူးတွေကိုစစ်ကောက်စီတပ်ကငွေကြေးတောင်းယူနေတာဖြစ်တယ်လို့မြုတ်ခံတွေကပြောပါတယ်။အရာဝတ်နဲ့လက်နဲ့ကြိုင်ဆောင်ထားတဲ့စစ်ကောက်စီတပ်ဖွဲ့ဝင်တွေဟာပေါ်တော်မူဖျားပရဝံအတွင်းမှာတတ်ဆွဲထားပြီးဖျားဖူးလာသူတွေစီကနေမကြာခဏဆိုသလိုချင်းချောက်ပြီးငွေကြေးတောင်းခံနေတယ်လို့ကိုယ်တိုင်ကြုံခဲ့ရတဲ့အမျိုးသမီးတဦးကဆိုပါတယ်ပေါ်တော်မူဖျားကုန်းတော်အနီးမှာသွားလာသူတွေနဲ့ဆိုက်ကယ်တွေကိုလည်းစစ်ဆေးပြီးကြိုးကြောင်းခိုင်လုံမှုရှိတဲ့အကြောင်းပြချက်တွေနဲ့ငွေကြေးတောင်းခံနေတာတွေလည်းရှိတယ်လို့ဒေသခံတွေကပြောပါတယ်တောင်းလို့မပေးရင်ရက်ွက်ရုံနဲ့စစ်တပ်ထဲကိုလိုက်ရမယ်ဆိုပြီးချင်းချောက်ပြောဆိုနေတာတွေကြောင့်မပေးချင်ပေမဲ့ပေးလိုက်ရတယ်လို့ဆိုပါတယ်။ဒါအပြင်ဖျားရင်ပြေပေါ်မှာမွေးနေ့အမတ်တရဓာတ်ပုံရိုက်သူတွေကိုလည်းဒဏ်ကြေးလို့ဆိုပြီးတယောက်ကိုတသိန်းချအထိတောင်းခံမှုတွေရှိတယ်လို့ပေါ်တော်မူဖျားအနီးမှာဈေးရောင်းနေသူတွေကပြောပါတယ်။တဝေတက္ကသိုလ်ဒုတိယနှစ်ကျောင်းသားတူဦးကိုစစ်ကောင်စီရဲ့တဝေအချင်းချောင်းတွင်တရားရုံးကနေနှိရှေထောင်တန်းချမှတ်လိုက်တယ်လို့အချင်းဦးစီးဌာနတာဝန်ရှိသူကပြောပါတယ်။တဝေတက္ကသိုလ်တတနီကပေကြအထူးပြုဒုတိယနှစ်ကျောင်းသားကိုလင်းထက်ဖြူကိုကျော်လင်ရဲ့အဖွဲ့ချုပ်ငွေကြေးထောက်ပံ့နေတဲ့ဆိုတဲ့ဆွေဆွေချက်တွေနဲ့အောက်တိုဘာလ16ရက်နေ့ကထောင်တန်15နှစ်အမိန့်ချခဲ့တယ်လို့အချင်းဦးစီးဌာနတာဝန်ရှိသူကဆိုပါတယ်။အကြံဖက်လို့ကြေညာထားတဲ့အဖွဲ့ချုပ်ကိုငွေကြေးထောက်ပံ့မှုဥပဒေပုံမှန်50ညအရထောင်တန်17နှစ်အကြံဖက်အဖွဲ့ချုပ်ကိုကိုညီဆောင်ရွက်ပေးမှုနဲ့သက်ဆိုင်တဲ့ဥပဒေပုံမှန်50ညကကြီးနဲ့ထောင်တန်4နှစ်စုစုပေါင်း15နှစ်ချမှတ်ခံရတာဖြစ်တယ်လို့အချင်းထောင်တွင်တရားရုံးနဲ့နှိစက်သူတို့ကပြောပါတယ်။ကိုလင်းတဖြူဟာဆရာနာမသိန်းခင်ကကြောင်းကပွဲတွင်နဲ့တဝေမြို့ပေါ်ကအပျော်ကြောင်းပွဲတွင်မှာ DJ တိခတ်တူတူဖြစ်ပြီးဆရာနာသိမ့်ပြီးတဲ့နောက်ကြောင်းဆက်မတက်ပဲပညာသင်ရနာချတူဖြစ်တယ်လို့တပိတ်စစ်ချောင်းတွင်မှာလည်းလိုက်ပါကူညီပေးဖို့တို့ဖြစ်တယ်လို့ချောင်းတွင်းတရားရုံးနဲ့နိစက်တူကဆိုပါတယ်။ကိုလင်းတဖြူကိုတဝေမြို့ညောင်ရမ်းတောင်ရွက်ကသူ့ရဲ့အိမ်မှာပဲအရွယ်ဝတ်ဆင်ချတဲ့စစ်ကောင်စီတပ်နဲ့ရဲတွေကဇူလိုင်လ26ရက်နေ့ကလာရောက်ဖမ်းဆီးခဲ့ပြီးတလခန့်အကြာအော်ဂိုလာနောက်ဆုံးပတ်ချိန်မှာအကြံပေးဥတည်ပုံမှန်တွေနဲ့တရားစွဲဆိုခံခဲ့ရတာဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာစစ်ကောက်စီတပ်နဲ့ကိုကန့်တပ်တော် MNDAA တို့အကြားတိုက်ပွဲဖြစ်ပွားတာမရှိဘဲရန်တပ်ရာကနေတိုက်ပွဲပြန်လည်ဖြစ်ပွားခဲ့ပါတယ်။အော်တိုဘာလ14ရက်နေ့ကစစ်ကောက်စီတပ်ဟာအရတားတဦးကိုလမ်းပြအဖြစ်ခေါ်ဆောင်လာခဲ့ပြီး MNDAA တပ်စခန်းတစ်ခုရောက်ဖို့9မီတာအလိုမှာတိုက်ပွဲဖြစ်ပွားခဲ့တာလို့ MNDAA နဲ့ပတ်သက်တဲ့တိုက်ပွဲသတင်းတွေကိုဖော်ပြလေးရှိတဲ့ The Gogan ကအော်တိုဘာလ15ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ဒါပေမဲ့တိုက်ပွဲဖြစ်ပွားခဲ့တဲ့နေရာဒေသကိုတော့အတိအကျဖော်ပြထားတာမတွေ့ရပါဘူး။စစ်ကောင်စီလက်အောက်ခံစာခခစနစ်တိုက်ရင်335ကတပ်ဖွဲ့ဝင်တွေနဲ့တိုက်ပွဲဖြစ်ပွားခဲ့တာဖြစ်တယ်လို့ဆိုပါတယ်။တိုက်ပွဲအတွင်းစစ်ကောင်စီတပ်က16ဦးတေဆုံးပြီး9ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပြီးမြေတီချအတိမပြုတ်နိုင်တယ်လို့စစ်ကောင်စီဘက်ကတစုံတရာထုတ်ပြန်ထားတာမတွေ့ရပါဘူး။ဒါ့အပြင်အဲ့ဒီတိုက်ပွဲမှာစစ်ကောင်စီတပ်ရဲ့လက်နက်ခဲယမ်းတွေကိုလည်းတည်ယူနိုင်ခဲ့တယ်လို့ဒါကူကကဆိုပါတယ်။ကျွေခင်တီချောင်းမျိုးနဲ့ချေကိုစစ်တောင်းချိုးလာတဲ့စစ်ကောင်စီတပ်ကနေအိမ်တွေကိုမြစ်ရှုဖျက်ဆီးခဲ့တယ်လို့ရွာသားတွေကပြောပါတယ်။
ပြီးခဲ့တဲ့အင်ကာနေကတရချုံမြို့နယ်ထရာရင်ငေးရွာကိုနေမည်စုံမှုရင်းနဲ့ရှင်းလင်းရအတွက်ဆိုပြီးစစ်ကောင်စစ်တပ်ကစစ်ကြောင်းချုပ်ဝင်ရောက်လာတဲ့အချိန်မှာပြည်သူ့ကကွေရဲတပ်ဖွဲ့တွေနဲ့မိနစ်30နီးပါးကြာတိုက်ပွဲဖြစ်ပွားခဲ့ပြီးတဲ့နောက်အင်တွေအခုလိုမျိုးရှုဖြစ်စည်းခံခဲ့ရတာဖြစ်ပါတယ်။စစ်ကောင်စစ်တပ်ရဲ့စစ်ကြောင်းချုပ်ဝင်ရောက်လာမှုနဲ့နှစ်ဖက်နဲ့နှက်ကအဖွဲ့စီကြားစီရေးတင်မာနေတဲ့အတွက်ရင်ငေးရွာနဲ့အနီးဝန်းကျင်ကဝေးရီ၊ကမြိုင်၊ကြောက်ခမော်စတဲ့ကျေးရွာတွေကဒေတာခံတွေကလေရွာလုံးချင်းနေပါထွက်ပြေးတင်းဆောင်နေရတယ်လို့ဒေတာခံတွေကဆိုပါတယ်။စစ်ကောင်စီတပ်ကရင်းငယ်ကျေးရွာကအင်တွေကိုပြီးခဲ့တဲ့ဇွန်လချင်းမှာ3ကြိမ်၊အောက်တိုဘာလ9ရက်နေ့ချင်းမှာ3ကြိမ်နဲ့အခုတစ်ကြိမ်အပါအဝင်9လအတွင်း9ကြိမ်မြောက်မြေရှို့ဖြစ်စီခဲ့တာဖြစ်ပြီးမြေလုံးပစ္စည်းကြွားတဲ့အင်စုစုပေါင်း12ဆောင်ချက်မနေရှိနေပြီလို့ရွာသားတွေကပြောပါတယ်။ချက်ကိုကြကြရမှာပါ။စစ်ရစွေးမှုတွေကိုကျူးလွန်နေတဲ့စစ်ကောင်စီကိုနိုင်ငံတကာကချီရောက်တဲ့အပြစ်ပေးအရေးယူမှုတွေမလုံဆောင်ပဲလက်ပိုက်ကြည့်နေတဲ့အတွက်အယက်သားပြည်သူတွေကိုစစ်ကောင်စီကရန်တုတဖွဲ့ပိုပြီးပြစ်မှတ်ချတိုက်ခိုက်လာနေတာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့အယက်ဘက်အဖွဲ့အစည်းတွေကပြောပါတယ်။ဒီသတင်းကိုတော့ကျွန်မကပဲဆက်ပြီးပြပြပေးသွားမှာပါရှင်။အော်တိုဘလာကိုရင်းနေညာကဖြစ်ပေါ်ခဲ့တဲ့ကချင်ပြည်နယ်လိုက်စားမျိုးအနည်းကမူလခဲစစ်ဆောင်စခန်းတိုက်ခိုက်ခံရမှုအပြီးNational Sport Team NSTR ထုတ်လင်းခဲ့တဲ့မွန်လခဲစစ်ဆောင်စခန်းအပေါ်ကျွလင်းခဲ့တဲ့စကဆာရဲ့စီရဇိုးမှုဆိုတဲ့ရုပ်ချန်ချိန်မှာပြုစုသွားကြတာဖြစ်ပါတယ်။လက်ရှိနိုင်ငံတကာမြန်မာနိုင်ငံအပေါ်တဘောချာနဲ့ပတ်သက်ပြီးအမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံ WLB ပြောရေးစုခွင့်ရှိသူမွန်နေလီယာအခုလိုပြောပါတယ်။ဒီအခြေအနေကတော့အင်မတန်မှလက်မခံနိုင်တဲ့အခြေအနေတစ်ခုဖြစ်တဲ့အပြင်နိုင်ငံတကာရဲ့တော်ဝင်ယူမှုတော်ဝင်ခံမှုကိုပြန်ပြီးတော့တုံ့တက်ရမယ့်အခြေအနေတခုလည်းရှိနေတယ်။ကျမတို့ဒီလုံခြုံရေးနဲ့ငင်းချမ်းရေးကိုကြည့်မယ်ဆိုလို့ရှိရင်လည်းအထူးသဖြင့်နိုင်ငံတကာရဲ့ပါဝင်ပတ်သက်မှုတွေမရှိတယ်လို့ပေါ့လေနော်။ကျမတို့မြန်မာနိုင်ငံမှာအချမ်းဖက်စစ်ကောင်စီရဲ့လုံရက်တွေကပို့ပို့ပြီးတော့ပြင်းထန်လာတယ်၊ကြမ်းတမ်းလာတယ်။ပို့ပြီးတော့လူမဆန်တဲ့လုံရက်တွေကိုအဲများလာတယ်ဆိုတော့ကချင်ဒေတာမှာပဲမဟုတ်ပဲနဲ့ဒေတာပေါင်းစုံမှာအာကြီးကြီးမားမားဖြစ်လာတာကိုကျွန်တော်တို့မြင်တွေ့ရတယ်လက်ရှိဖြစ်ပေါ်နေတဲ့ Israel Palestine အရေးကိုနိုင်ငံတကာကစိတ်ဝင်စားနေတယ်လို့မွန်လခဲစစ်ဆောင်စခန်းတိုက်ခိုက်ခံရမှုကြောင့်တေဆုံသွားတဲ့အရတပ်ပြည်သူတွေကိုလည်းမမေ့မလျော့ပဲတတိယပြည်ကြဖို့နိုင်ငံတကာကိုတောင်းဆိုတယ်လို့ NUG လူအခွင့်ရေးဆန်ရဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးအောင်မျိုးမြင့်ကပြောပါတယ်ဒီစစ်ပေးဆောင်စခန်းမှာအရတားတွေပဲနေထိုင်တဲ့နေရာကိုစစ်ပွဲတပွဲပြစ်မှတ်ထားပြီးတိုက်ခိုက်တာလုံးဝလက်ခံလို့မရတဲ့အချက်မျိုးဖြစ်တယ်။ဒါအပြင်တေဆုံသွားတဲ့အထက်မှာအမိကလေးတွေအများကြီးပါတယ်။မိခင်တွေကိုဝန်ဆောင်တွေပါတယ်။ဒါကတော့တော်တော်ကြီးကိုစိုးရတဲ့အချက်ဖြစ်ပါတယ်။တစ်ဖက်မှာလည်းနိုင်ငံတကာကဣသရေလကိစ္စကိုစိတ်ဝင်စားနေချိန်မှာအဲ့ဒီပုံစံအတိုင်းပဲဒီကျွန်တော်လိုက်စားမှရှိတဲ့ITB စခန်းကိုပြစ်ခတ်တာ။ဒါနိုင်ငံတကာအနေနဲ့ဒါကိုလည်းမမေ့မလျော့ပဲနဲ့အရေးယူဆောင်ရွက်ဖို့အဖြစ်အရေးကြီးပါတယ်။အခုလို့စစ်ကောင်စီကအယက်တာပြည်သူတွေအပေါ်ရန်သူတပွဲပြစ်မှတ်တိုက်ခိုက်မှုတွေဟာနိုင်ငံတကာကိုစိန်ခေါ်နေတာလို့လည်း NUG ကပြောပါရစေ။ဒါကြောင့်နိုင်ငံတကာအနေနဲ့စစ်ကောင်စီကိုအပြစ်ပေးအရေးယူနိုင်မယ့်ရန်တရားတွေကိုအကောင်အထည်ဖော်ပြီးလှုပ်ဆောင်ဖို့အချိန်ရောက်ပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘီအန်ဒီရဲ့ဆန်ရစီမံခန့်ခွဲရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးကြောက်ကြာဝင်းမြတ်အေးကပြောပါတယ်အပြစ်ပေးအရေးယူမှုကကင်းလွတ်နေရင်ဒီလိုပဲဆက်လက်ကျူးလွန်နေဦးမှာဖြစ်တဲ့အတွက်ကြောင့်ဒါကိုအမြန်ဆုံးအကောင့်ကယ်ဖော်ပြီးဖို့လိုပါတယ်အခုဒီဖြစ်ရကဒေသတွင်းလုံခြုံမှုကိုထိခိုက်ရမှာမကဘဲနဲ့နိုင်ငံတကာရဲ့လုံခြုံရေးကိုပါထိခိုက်နိုင်တဲ့အလားအလာတွေရှိလာပါတယ်အခုလက်ရှိပါလက်စတိုင်းနဲ့အစ္စရေးဖြစ်တဲ့ဖြစ်စဉ်တွေနဲ့တပယ်နဲ့ထဲမှာပဲဒီလိုပဲအကြမ်းဖက်မှုတွေဟာတိုးတက်လာပြီးတော့ဒီလိုမျိုးမတရားမှုတွေတရားမျှတမှုမရှိမှုတွေကိုကဘာကြီးကလက်ပိုက်ကြည့်နေဖို့မကောင်းတော့တဲ့အချိန်ဖြစ်ပါတယ်။ဒါကြောင့်မလို့တာဝန်ရှိသူတွေအားလုံးကနေပြီးတော့ဒါဝိုင်းဝန်းပြီးတော့ဒီမတရားမှုတွေကိုဖော်ထုတ်ပြီးတော့မတရားမှုခြောက်ရက်နေတဲ့လူတွေကိုအပြစ်ပေးအရေးယူဖို့အချိန်တန်ပါပြီလို့ပြောလိုပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ည7နာရီခွဲလောက်ကမွန်လခဲစစ်ဆောင်စခန်းတိုက်ခိုက်ခံရမှုအတွင်းလာတာအွေကလေးငယ်တွေနဲ့အမျိုးသမီးတွေအပါအဝင်စစ်ပေးဆောင်ပြည်သူ29ဦးတေဆုံးခဲ့ပြီး59ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။
Jabin Sibishan Scanly, Chicket Pissy Jarret Jer, Sibishan Reha, Nathan Sato Yet Jer, a Bebaka a good new relo and needy low, Sibishan drew a good new penny to re up your body. ဒီနေ့တည်င်းစီစဉ်ကိုဒီမှာပြန်လာမှာဖြစ်ပါရရှင်။တိုင်းဒေသကြီးသားတွေထက်ဖြစ်ပျက်တွင်လည်းဆက်ဆက်တည်င်းတွေကိုတည်င်းနေမီဒီယာကွန်ရဲ့ဝန်ကြောသားတွေအတင်းစပေးခဲ့တာဖြစ်ပါတယ်။တည်င်းနေမီဒီယာကွန်ရဲ့တည်င်းဌာနရဲ့ပေါ့ကတ်ဆွန်လင်းချက်တွေနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။